ရှင်းပန်းသင်ကန်းသားတွေမှာကျွန်တော်မေးဆွေးလို့ database နဲ့ပတ်သက်ပြီးသင်ခဲ့တယ်။သင်ခဲ့တယ်ဆိုပေမဲ့၎င်း database ကိုကျွန်တော်က Cruise System လေးလောက်ပြရ CRUD လေးလောက်ပြရပြီးတော့ table လေးတစ်ခု join ပြရပါတော့နော်။ table တစ်ခုမို့ table 5ခု save လေး join ရရင်အဲ့ဒါတော့လွယ်တာမရှိဘူးလေနော်။အဲ့ဒါပဲလောလောဆယ်မေးဆွေးလို့ကျွန်တော်လက်တွေ့၃ရက်အချိန်လေးကိုမပြခဲ့လိုက်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော် GNDI လေ့လာအောင်ပါလို့နော်။အာ Japanese connection object လား GNDI ရှိအဲ့ဒါကျွန်တော်တော့လေ့လာအောင်ပါ။အဲ့ဒါပြီးတော့မှကျွန်တော်တို့ကအစစ်စင်ရအခုကျွန်တော်ကဒီမှာ GSDI library Java standard type library ကိုတင်ပေးမယ်ပြီးရင်ကျွန်တော်က GNDI ကိုတင်ပေးမယ်ပြီးတော့မှကျွန်တော်ကဘာတင်ပေးအောင်လဲဆိုတော့ form handling ကိုတင်ပေးမယ်ပြီးမှဒီအခုကျွန်တော်က inspection language ပြီးသွားတော့ဒီတင်ကန်းလာမှာကျွန်တော်ကဟို GSDI setup လောက်တာတင်ပေးမယ်ပြီးရင်ကျွန်တော်တို့ကGNDI နဲ့တွေ့ project လမ်းလောက်ပဲဒါဆိုကျွန်တော်ကဒီ server ဘိုင်းပြီးွားရေဟိုဘက် spring ဘိုင်းအောင်သွားအောင်နေမယ်နော်ပြီးပြီဆိုရင်နောက်ပိုင်းကျွန်တော်ထပ်ထည့်မယ်တင်ကန်းလာရှိရတာထပ်ထည့်ပေးမယ်နော်ဘလောက်ထိထပ်ထည့်မယ်ဆိုတာတိတိကျကျတော့ကျွန်တော်ပြောလို့မရအောင်အဲ့တော့အရင်ဆုံးကျွန်တော်က GSDI ကို standardized type library ကိုတော်ပြီး download လုပ်မယ် download ကျု GSDI ဒီ link ကိုတော့အမှာအဲ့တော့ဒီ link ကိုမေ့ဆိုမြင်ရမလား copy ကူးချလိုက် copy ကူးချလို့မရအောင်ပြီးတော့ sorry ဒီ link ကိုကိုပေါ့ကိုရေးချလိုက်ရေးချပြီးမှပုံမှန်တော့ရိုက်ချလိုက်ပြန်ကြောင်းအန်တာခေါ်လိုက်ဟွန်းပြန်အားလုံးအစီပြပါမယ်အဲဒီ link ကိုရောက်သွားတယ် MVM repository repository ကမေးဆွေ Maven project တို့က repository Maven project ဆိုတော့မေးဆွေကဘာမှမသိသေးဘူးခဏကြာမေးဆွေ sprint သင်ခန်းစာရောက်တော့မှမသိချင်လည်းသိကွာမှာမပူပါနဲ့အဲတော့ကျွန်တော်ကလာပြီးတော့ jar ဆိုတဲ့ project file ကို download လုပ်လိုက်မယ်တစ်ချက်နှိမ့်လိုက်ရင်အားပါတမထောင်းနေပြီးသွားပြီပြီးသွားရင်ကျွန်တော် keep လို့လုပ်လိုက် key ဆိုရင်အားလုံး up and running ဖြစ်နေပြီသူ့ကိုကျွန်တော်တို့က show in folder ဆိုပြီး folder ထဲမှာပြခိုင်းတော့ copy ဆိုပြီး copy ကူးလာပြီ copy ကူးလာရင်ကျွန်တော်တို့ပုံမှန်အတိုင်းပဲ external library ကိုထည့်လို့ရတဲ့နေရာရှိတယ်ပထမတနေရာဒီပဲကျွန်တော်တို့ project ထဲမှာလာခဲ့ list မှာနောက်ဘက်ကလည်းကျွန်တော်ဒီ project list ထဲမှာထည့်လဲရတယ်အဲ့မှာကျွန်တော် control view ဆိုလာထည့်လိုက်ရမှာမြန်မာရပါတယ်နော်အခုကျွန်တော်ပြန်ဖြတ်ထားမယ်အဲ့မှာထည့်လဲရတယ်အဲ့မှာထည့်ရင်တော့ဒီ project တစ်ခုစားပဲသုံးလို့ရမှာတခြား project တွေကြာရင်သုံးလို့မရတော့ဟုတ်ပြီနော်နောက်တနေရာကျတော့ကျွန်တော်ဒီမှာလာပြီးတော့ download ခဲ့ okay ကွာcontrol c copy ကူးလာခဲ့ဒီ c ရဲ့ကကျွန်တော်တို့ရဲ့ apache တုတ်ကထားနေအောင်သွားလိုက်ကျွန်တော် c ရဲ့မဟုတ် wifi ရဲ့ software ရဲ့မှာ g2e ရဲ့မှာ apache ရဲ့ lib ထဲကိုသွားလိုက် library folder ထဲကိုပြီးရင်ကျွန်တော်မှာ control v နဲ့ paste လာရမယ်ဒါဆို gsdl 1.2.jar ဆိုရလိမ့်မယ်အဲ့တော့ကျွန်တော်စတုံးလို့ရပြီဘယ်လိုစတုံးလဲဆိုတော့ကျွန်တော်ကစတုံးမှုအတွက် number 1ဘာလုပ်ရလဲဆိုတော့ကျွန်တော်တို့က directory တစ်ခုကြီးညာပေးရတယ်အဲ့ဒါကဘာ directory လဲဆိုတော့နာမည်က tag lib directory အဲ့တော့ passam sign နဲ့ add ဆိုပြီးတော့ tag align lib tag lib directory ပြီးရင်ကျွန်တော်က url လေးထည့်ပေးလိုက် enter ခေါက်လိုက်သူ url ထည့်မလားလို့ပြောလိုက်မယ် url ဘာ url လဲဆိုတော့မိတ်ဆွေတို့ဘယ်လောက်ကြိုလဲမသိဘူးကျွန်တော်တို့ဘယ်လောက်မှမကြိုဘူး link url ကဒါလေးပဲအဲ uniform resource indicator တကယ်တော့ဒီ link ကိုသွားမှာမဟုတ်ဘူးကျွန်တော်ဟုတ်ပြီနော် uniform resource indicator ကြီးညာပြီးဝင်ကြီးညာပြီးအခုကျွန်တော်က gsdn core library ကိုချိန်မှာနော် gsb ရဲ့ gsdn core java.sam.com နဲ့အဲ့တော့လိုပဲရေးကြည့်လိုက်မယ်အချက်ပါအောင် https မဟုတ်ဘူးနော်အဲ့တော့ဒီလိုလိုက်မယ်ကျွန်တော် http://java.sam.com မြင်းဆောင် gsb မြင်းဆောင် gsdl မြင်းဆောင် cy2 folder name http://java.sam.com java.sam.com ပြီးတော့ gsb ပြီးရင် gsdn gsb java standard type library ပြီးတော့ cy code okay အဲ့တော့သူ့ကိုကျွန်တော်နောက်ပိုင်းသုံးရအောင် prefix ကဘာနဲ့တုံးပါလဲဆိုတော့ pre fix prefix ကြီးညာပြီးရ prefix ကိုကျွန်တော် c လို့တုံးမယ်လို့ပြောအဲ့တော့ဒီကဘာလုံးက c လို့ရေးနေလို့လေပေးချိုကြိုက်တာကြီးလဲ do you want to override it yes you အကြရရပြီကျွန်တော်တို့ကဒီမှာဒီကောင်ကိုဘာလို့ပြောလဲဆိုတော့ဒီကောင်ကိုကျွန်တော်တို့က decryptor ကို kernel file tag library decryptor ဆိုတော့ကျွန်တော်တို့ရဲ့ http java.sam.com လေ java.sum တွားရေးခါလို့ပါ my bad အဲ့တော့ sam.com ခုရသွားရင်ဆုံးအောင်ပြန်လာမှရှာအောင်နော်အဲ့တော့သူ့ရသွားဆိုသူ့ကျွန်တော်သုံးကြည့်အောင် gsdn နဲ့ပတ်သက်ပြီးကျွန်တော်တော်တော်များများကြီးလေးလာမှာတော့ဆိုတော့ကျွန်တော် output လေးပဲဖြည့်ထုတ်ကြည့်မယ် hello world လေးပဲအဲ့တော့ hello world ကို gsdn မှာဘယ်လိုဖြည့်ထုတ်လို့ရလဲဆိုရင်အရင်လွယ်တဲ့ c ရဲ့မှာအဲ့တော့ကျွန်တော် out ဆိုပြီးတော့ output ထုတ်မယ် value ကို hello world incredible so easy အဲ့တော့ကျွန်တော် index.jsp ကိုဖြစ်ဖြစ်ဒီ project တစ်ခုလောက်မှာထပ်ပြီးပဲဖြစ်ဖြစ် run လုပ်လိုက် run on server okay တချက်လေးတိုင်းအားလုံးပြောလင်းနေတဲ့အချိန်မှာ hello world best this time to get this hello world string output we are using gsdn library you got my understand that အဲ့တော့ကျွန်တော်တွေ့မယ် gsdn ကျွန်တော် set up လုပ်ခဲ့နော်